ရှမ်းပြည်နယ်မြောက်ပိုင်းအရှေ့မြောက်တိုင်းစစ်ဌာနချုပ်ရာမခအခြေဆိုင်ရာလာရှုမြို့မှာရှိတဲ့ဂရင်900ပြည်သူစေယုံကြီးကိုပြီးခဲ့တဲ့ရက်ပိုင်းက MNDA နဲ့ပူးပေါင်းတပ်ဖွဲ့တွေဘက်ကပြန်လည်ဖွင့်လှစ်ထားပြီးဖြစ်ပြီးပုံမှန်ပြန်လည်လက်ပတ်နေပြီဖြစ်ကြောင်းဒေသခံတွေနဲ့ MNDA ဘက်ကသတင်းထုတ်ပြန်ကြေညာသိရပါဗျ။လာရှုစေယုံကြီးပြန်လည်ဖွင့်လှစ်လိုက်တာကြောင့်လက်ရှိလာရှုစေယုံမှာ CDN စေဘတ်ဆိုင်ရာနဲ့ကျန်းမာရေးဝန်ထမ်းတွေကိုဦးစားပေးအလုပ်ခေါ်ပြီးပြန်လည်လုပ်ကိုင်နေတယ်လို့ဒေသခံအမျိုးသမီးတဦးကပြောပါဗျ။ဒီစေယုံမှာလက်ရှိ CDN ဆရာဝန်တွေရောလာရှုံမသိန်းခင်လာရှုံစေယုံမှာတာဝန်ကြတဲ့ဆရာဝန်တွေရောအရင်ထက်များတဲ့ဆရာဝန်တွေနဲ့ပြန်လည်လက်ပတ်နေပြီလို့လူနာတွေကိုစေယုံကူညီပို့ဆောင်ပေးနေတဲ့ဒေသခံအမျိုးသားတူကပြောပါရယ်လောလောဆယ်တော့အရင်ရက်တွေထက်ပိုကောင်းလာပြီးပတ်စံပေးရတာမျိုးမရှိပဲအလွန်ငွေတော့ပေးရတယ်လို့လူနာရှင်တွေကပြောပါရယ်တခြားစေယုံဈေးကမ်းမရှိသေးပဲစေယုံကြီးတစ်ခုပဲရှိရကြောင်းလူအများများလို့အဆင်မပြေတာတချို့လည်းရှိရယ်လို့လူနာရှင်တူကပြောပါရယ်လက်ရှိစေယုံမှာစေကူသားမှုပေးနေတဲ့သူနာပြုဆရာဝန်တွေကတော့စီဒီအန်ကျန်းမာရေးဝန်ထမ်းအများစုဖြစ်ပြီးလက်ရှိမှာတော့အရေးပေါ်ထိခိုက်ရှာနာလူနာတွေအပါအဝင်တောက်ဖွားမီရဲ့သွေးနဲ့စီးစစ်တာတွေဓာတ်မှန်နဲ့အက်ထရာဆောင်ရိုက်တာတွေ OG ရိုးရိုးနဲ့ခွဲစိတ်တာတွေကိုလက်ခံကူတာပေးနေတဲ့အပြင် TBC နဲ့ ARD ဆေးတွေကိုလည်းလာရောက်ထုတ်ယူနိုင်ပြီလို့သိရပါပါရှင်